မကြတဲ့ခင်ကရုစီဟာအမေရိကန်ကနေပြန်လာခဲ့ပြီးတော့ဘလက်ပင့်အဖွဲ့ဝင်တွေအားလုံးကကိုရီးယားကိုပြန်ရောက်နေကြပါပြီ။မေလ17ရက်နေ့တုန်းမှဆိုတော့ချိရတဲ့ကောင်မလေးတွေဟာကိုရီးယားမှာရိုက်ကူးရေးလုပ်နေတယ်လို့သတင်းတွေပြန့်နှံ့ခဲ့တာကြောင့်ဘလက်ပင့် fan တွေကြားထဲမှာစိတ်လုံရှားမှုမြင့်တက်နေပါရီ။မိုးရွာနေတဲ့ကြားမှာပဲဘလက်ပင့် fan တွေအတွက် content အသစ်လို့ယူဆရတဲ့တကခုကိုအဖွဲ့ကရိုက်ကူးနေတာပါ။အပြင်မှာရိုက်ကူးရေးလုပ်နေတဲ့ဘလက်ပင့်ရဲ့ရိုက်ကူးရေးဝန်ထမ်းကိုတွေ့လိုက်ရတာကြောင့်အဖွဲ့စီက content အသစ်မျောလင့်ထားကြတဲ့ return ဖြစ်နေမလားဆိုပြီးပရိသတ်တွေကထင်နေကြပါလိမ့်သူတို့ဘာကိုရိုက်ကူးနေတာလဲအတိအကျမတိရပေမဲ့ blackpink ရဲ့ပထမဆုံးနစ်ပတ်လည်ရောက်တော့မှဆိုတော့ brand အသစ်ဓာတ်ပုံရိုက်ကူးရေးဒါမှမဟုတ်တခြားတကခုနဲ့ဆက်ဆက်နေမယ်လို့ပရိသတ်တွေကခန့်မှန်းထားကြပါလိမ့်နောက်ပြီး fan တွေကနောက်ထပ် update တွေကိုလည်းစောင့်စားနေကြတာကြောင့် blackpink ရဲ့ကမ္ဘာတဝန်းလုံးက fan base အတွက်စိတ်လှုပ်ရှားစရာကာလတစ်ခုလည်းဖြစ်လို့နေပါလိမ့် blackpink member တွေအားလုံးအဖွဲ့တစ်ခုအနေနဲ့အတူတူပါဝင်မယ်OT4 content ကိုကြည့်ရဖို့အတွက်လည်းမဆောင်နိုင်လောက်အောင်ပဲဖြစ်ပါရည်နောက်ထပ်သတင်းတစ်ခုကတော့ senior mentor ဖြစ်သူ Yoon Hee In နဲ့ Blackpink member Jisoo တို့က Korea drama Snowdrop မှာအတူတယောက်ဆောင်ပြီးတာ၃နှစ်တောင်ကြာခဲ့ပြီဆိုပေမဲ့သူတို့ရဲ့ခင်မင်ရင်းနှီးမှုနဲ့တယောက်ကိုတယောက်အားပေးမှုကိုဆက်လက်ဖော်ပြခဲ့ကြပြီးပရိသတ်တွေရဲ့နှလုံးသားကိုနှွေးထွေးတွားစေခဲ့ပါရည်ဒီတစ်ခါမှာတော့ Yoon Hee In က Jisoo ရဲ့လက်ရှိရိုက်ကူးနေခဲ့တဲ့ influencer ရိုက်ကွင်းနေရာကိုအထူးလက်ဆောင်တစ်ခုပို့ပေးခဲ့တာကြောင့်အာယုံစိုက်မှုတွေရရှိသွားခဲ့တာပါလွန်ခဲ့တဲ့မေလ6ရက်နေ့တုန်းက Jisoo ဟာတမန်ရဲ့ Instagram post တစ်ခုကနေဒီထူးခြားတဲ့အခိုက်အတန့်တွေကိုမျှဝေခဲ့ပါရင်တင်ထားတဲ့ပုံအထဲမှာဆိုတော့ Yoon Hee In ကရိုက်ကူးရေးနေရာကိုပန်းရောင် food truck တစ်ခုပို့ပေးခဲ့ပြီးတော့အဲ့ဒီ food truck မှာစားဆရာပြီးတင်တမကကြည်စုရပုံစတီကာလေးဝင်နဲ့အလားဆင်ထားတာကြောင့်သူတို့ရဲ့ရင်းနှီးမှုကိုမြင်နိုင်မှာဖြစ်ပါရင် food truck အပေါ်မှာ Yoon Hee In ရေးသားထားတဲ့စာကတော့အလုံးပဲရိုက်ကူးရေးအထဲမှာဂျမ်းမာကြီးခ ्यू ဆိုင်ကြပါကျွန်တော် influencer ကိုအားပေးနေပါတယ်လေးစားစွာနဲ့ Yoon Hee In ဆိုပြီးရေးသားထားတာဖြစ်ပါတယ်ဒီစာကကြည်စုကိုတင်ရွေးတာမဟုတ်ပဲနဲ့ရိုက်ကူးရေးအဖွဲ့တစ်ခုလုံးနဲ့ drama ထဲကတယုံဆောင်တွေကိုပါဒီရွယ်ထားတာဖြစ်ပါလိမ့်ဒီအတွက်ကြောင့်ကြည်စုကအရန်ပျော့သွားရုံတမကပုံထဲက caption မှာလဲကျမက crossfairway ကိုအရန်ကြိုက်ပါတယ်အရန်ကိုအရသာရှိပါတယ်ဆိုပြီး emoji တစ်ခုလေးနဲ့သူမရဲ့ပျော်ရွှင်မှုကိုဖော်ပြခဲ့တဲ့အပြင် Yoon Hee In ရဲ့ Instagram account ကိုတက်ပြီးတော့သူမရဲ့ကြည်စုတင်မှုကိုလည်းဖော်ပြခဲ့သေးပါတယ်ကြည်စုတယောက်တည်းတင်တမကရိုက်ကူးရဲ့အဖွဲ့တစ်ခုလုံးကပါ Yoon Hee In ရဲ့ကျင်နာမှုအတွက်လေးစားခဲ့ရပါတယ် food truck ရတဲ့ cafe i want ဆိုင်ဖက်မှာလဲသူရဲ့ Instagram post ကနေလေးစားမှုကိုဖော်ပြခဲ့ပြီးကြည်စုနဲ့သူမရအဖွဲကမုတ်တွေလာစားကြတဲ့အခါမှာပျော်ခဲရပါတယ်လို့ပြောပြထားပါရင်ဖူထရက်ရောက်သွားတဲ့အတွက်ကျမတို့ကအရန်ကိုပျော်နေခဲ့ပြီးကြည်စုထွက်လာမယ်လို့လည်းမျောလင့်မထားတာကြောင့်အတော်ကလေးကိုအံ့ဩခဲ့ပါတယ်သူမကထွက်လာပြီးတော့အိုင်မွေထင်းကိုနှုတ်ဆက်ပြီးတဲ့ပထမဆုံးသူဖြစ်ပြီးခူးအမေရိကန်တို့တစ်ခွက်ကိုမာယူခဲ့ပါရင်ခဏကြာမှာတော့ခရော့ဖဲတစ်ခုနဲ့နောက်ပြီးခူးခံမုံမိုင်းတစ်ခွက်ကိုလည်းမာယူခဲ့ပါတယ်ဝန်ထမ်းနဲ့ခဏလောက်ဓာတ်ပုံရိုက်စကားပြောပြီးသွားတဲ့အခါမှာကြည်စုကရိုက်ကူးရေးကိုပြန်သွားခဲ့ပါတယ်လို့ပြောပြပါရင်းခဏကြာမှာသူမရအဖွဲကလည်းပြန်ရောက်ပြီးတော့ကြည်စုအတွက်ခူးအမေရိကန်တို့တစ်ခွက်မာယူခဲ့ပါရင်းကြည်စုကမုတ်တွေကိုတကယ်ကြိုက်တယ်ဆိုပြီးဖုန်းဆက်ပြီးပြောခဲ့တာကြောင့်မင်းသားယုံဟင်းအင်ကလည်းကျွန်တော်အရန်ကိုဂုဏ်ယူမိပါတယ်လို့ပြန်လည်ပြောပြခဲ့ပါရင်းဆက်ပြောရမယ်ဆိုရင်ယုံဟင်းအင်နဲ့ Blackpink အဖွဲ့ဝင်တွေဖြစ်တဲ့ရိုစီကျင်းတီတို့ကလည်းမကြသေးခင်ကကြည်စုကအားပေးဖို့အတွက် food truck တွေပို့ခဲ့ကြပြီးဆိုတော့နောက်ထပ်တရားအနေနဲ့အလီစာကပို့ပေးမလားဆိုတာမျှော်လင့်နေမိပါရင်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ